ဒါကိုဘာလို့ရှိုးလိုက်တာလဲလို့မြောင်မြောင်ကအော်ဟစ်လိုက်ပေမဲ့ရှန့်ကတော့အေးအေးဆေးဆေးပါပဲသူမအမျက်တနိုးဆောင်ထားတဲ့အဆောင်ကိုမီးရှို့ပစ်လိုက်တာကသူတို့ကြားကရံပွဲရဲ့အစပဲလားဒါမှမဟုတ်မနာလိုဖြစ်မှုရဲ့ပြရုပ်လားဆိုတာစိတ်ဝင်စားစရာပါပဲဇလန်းအစမှာတော့တငယ်ချင်း၄ယောက်ခီးထွက်လာရင်မြောင်မြောင်ကထင်းကောက်ဖို့တောထဲကိုတယောက်တည်းခဏခွဲထွက်လာခဲ့ပါတယ်သူမဟာတောအုပ်ထဲမှာထင်းတွေလိုက်ကောက်ရင်းတစ်ခုခုကိုကြောက်လန့်နေပုံရပါတယ်ရုတ်တရက်တောအုပ်ထဲမှာထူးဆန်းတဲ့အတန်တွေနဲ့ခြေတံတွေကြားလိုက်ရတော့မြောင်မြောင်တယောက်တကယ်ပဲမိစ္ဆာနဲ့တိုးပြီးထင်ပြီးသူမရဲ့အဆောင်ကိုထုတ်ပြီးမန်းတန်တွေတွတ်တွတ်ရွတ်တော့တာပါပဲမလာနဲ့မိစ္ဆာတွေအဝေးကိုသွားကြလို့သူမမျက်စိမိတ်ပြီးအော်နေချိန်မှာတစုံတယောက်ကသူမရဲ့လက်ကိုဖမ်းဆွဲလိုက်ပါတယ်ကြည့်လိုက်တော့တခြားသူမဟုတ်ပဲသူမရဲ့ဆရာဖြစ်သူရှန့်ဖြစ်နေတာပါမြောင်မြောင်ကဆရာကလည်းလူကိုလန့်တေအောင်လုပ်တာပဲဘာလို့အတန်မပေးပဲနောက်ကရောက်လာတာလဲလို့ပြောပြီးရင်ဘက်ကိုဖိနေရှာပါတယ်ဒါပေမဲ့ရှန့်ကသူမလက်ထဲကအဆောင်ကိုယူကြည့်ပြီးဒါကဘာလဲလို့မေးပါတယ်မြောင်မြောင်ကဒါကလူအကိုကြီးပေးထားတဲ့အဆောင်လေးကျမကိုကာကွယ်ပေးဖို့လို့ဂုဏ်ယူစွာနဲ့ပြန်ဖြေလိုက်တဲ့အခါမှာတော့ရှန့်ရဲ့မျက်နှာကချက်ချင်းတင်းမာသွားပါတော့တယ်ရှန့်ကအဲ့ဒီအဆောင်ကိုချက်ချင်းပဲမီးရှို့ပစ်လိုက်ပါတယ်အနံ့ကပြင်းလွန်းလို့ငှကောင်းတွေကြိုက်လာပြီးလို့သူကအကြောင်းပြပေမဲ့တကယ်တော့သူမနာလို့ဖြစ်နေတာသိတာပါတယ်မြောင်မြောင်ကတော့ဒါကကျမကိုကာကွယ်ပေးတဲ့အဆောင်လေးဆရာကဘာလို့ခွင့်မတောင်းပဲဒီလိုလုပ်ရတာလဲဆိုပြီးအရန်ကိုစိတ်ဆိုးသွားပါတယ်ရှန့်ကသူမကိုအစ်စ်တစ်ခုပြန်ပေးပါတယ်ဒါပေမဲ့အဲ့ဒီအိတ်လေးကရုပ်ဆိုးလွန်းလို့မြောင်မြောင်ကဒါကတဲအိတ်ကြီးလားလို့တောင်ပြန်မေးယူရပါတယ်ရှန့်ကတော့ဒါကအဆောင်အိတ်ပါဆိုမင်းကငါတပည့်ပဲမင်းဆောင်ရမယ့်အဆောင်ကငါပေးတာပဲဖြစ်ရမယ်လို့အာနာတန်နဲ့ပြောလိုက်ပါတယ်မြောင်မြောင်ကအိတ်ကျိုးကတိုလုံးလို့ခါမှချီရခတ်နေတဲ့အခါမှာတော့ရှန့်ကသူ့မနာကိုတဖြည်းဖြည်းတိုးကပ်လာပြီးကိုယ်တိုင်ချီပေးပါတော့တယ်ဒီအချိန်မှာသူတို့နှစ်ယောက်ကြားကအကြည့်ချင်းစုံမှုကတကယ်ကိုရင်ခုန်စရာကောင်းနေပြီးရှန့်ကဒါငါပထမဆုံးလုပ်ဖူးတာမို့ကျိုးရှည်ကိုတိတ်မခံမှန်းမိဘူးအဆင်ပြေအောင်ပဲဝတ်ထားလိုက်လို့တိုးတိုးလေးပြောလိုက်ပါတယ်သူတို့နှစ်ယောက်လူစုစီပြန်ရောက်လာတဲ့အခါမှာတော့ရှန့်ရဲ့အမဖြစ်သူကမြောင်မြောင်ရဲ့ခါမှာချိတ်ထားတဲ့အိတ်တစ်လေးကိုချက်ချင်းသတိထားမိသွားပါတယ်ရှန့်ကတော့ဘာမှမသိတယ်လို့နဲ့မိဖို့ပေးမှာအေးဆေးထိုင်နေပေမဲ့သူ့မျက်လုံးတွေကတော့မြောင်မြောင်စီမှာပဲရှိနေတာပါနောက်ဆုံးမှာတော့သူတို့အားလုံးကြီးကျယ်မြို့တဲကိုရောက်ရှိလာကြပါတယ်မြို့အဝင်မှာချိတ်ဆွဲထားတဲ့အဆောင်တွေနဲ့စီကားလာတဲ့လမ်းမတွေကသူတို့ရှိမှဘလို့စွန်စားခန်းတွေနဲ့လှုပ်ဝက်ချက်တွေစောင့်ကြိုနေမလဲဆိုတာရင်ခုန်စွာနဲ့ဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ထူးဆန်းတဲ့ရွာကလေးတစ်ရွာကိုရောက်ရှိလာတဲ့သူရဲကောင်းလေးယောက်အကြောင်းကိုပြောပြပေးသွားမှာပါသူတို့ရောက်နေတဲ့နေရာကအေဂျင့်လွန်းလို့လူပြည်ကနိဗ္ဗာန်ပုံလို့တောင်တင်စားကြပေမဲ့တကယ်တော့ဒီအေဂျင့်မှုတွေနောက်ွယ်မှာကြောက်စရာကောင်းတဲ့လှုပ်ဝက်ချက်တွေရှိနေတာဘယ်သူမှမသိခဲ့ကြပါဘူးလမ်းလျှောက်နေရင်းနဲ့ရုတ်တရက်ကောင်မလေးတစ်ယောက်ကသူတို့ရဲ့ပတ်စံအိတ်ကိုနှိုက်ပြီးထွက်ပြေးဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့စီချီကလက်မြန်ချင်းမြန်နဲ့ဖမ်းမိသွားခဲ့ပြီးဘာလို့ခိုးရတာလဲလို့မေးလိုက်တဲ့အခါမှာတော့အားလုံးစိတ်မကောင်းဖြစ်စရာအမှန်တရားတစ်ခုကိုသိလိုက်ရပါတယ်ဒီကလေးမလေးရဲ့နာမည်ကတော်ရဖြစ်ပြီးသူမရဲ့အဖေကပျောက်ဆုံးနေတယ်လို့အမေကလည်းအိပ်ရာထဲမှာဖျားပေးမှကျမ်းမာမဲ့အခြေအနေဖြစ်နေတာပါဒါကြောင့်သူမဟာအမေအတွက်ဆေးဖို့ရဖို့ခိုးယူခဲ့ရတာဖြစ်ပြီးမူရောင်ကစိတ်မကောင်းဖြစ်ကသူမကိုငွေကြေးတချို့ကူညီပေးလိုက်ပါတယ်ဒါပေမဲ့ဒီကူညီမှုကသူတို့အတွက်ကန်ဆိုးမှုတွေတည်ဆောင်လာလိမ့်မယ်လို့ဘယ်သူမှမထင်ထားခဲ့ဘူးညဘက်ရောက်လို့တဲခိုခန်းမှာနားနေတုန်းတဲခိုခန်းပိုင်ရှင်ကသူတို့ကိုတတိပေးစကားတစ်ခုပြောလာပါတယ်အရှိဘက်ကတောင်ကြားတဲ့ကိုတော့ဘယ်တော့မှမသွားကြနဲ့ဆိုတဲ့စကားကသူတို့အားလုံးကိုထိတ်လန့်သွားစေခဲ့ပါတယ်အဲ့ဒီနေရာကတော့မီတူတောင်ကြားလို့ခေါ်ပြီးလူတွေဝင်သွားရင်ဘယ်တော့မှပြန်ထွက်မလာနိုင်တဲ့တေစာတဲ့နေရာတစ်ခုပါတော်ရရဲ့အဖေဟာလည်းအဲ့ဒီတောင်ကြားထဲမှာဆေးမြစ်ရှာရင်ပျောက်ဆုံးသွားခဲ့တာဖြစ်ပြီးအဲ့ဒီနောက်ပိုင်းမှာတော့ရွာသားတွေဟာအဲ့ဒီနေရာကိုတေမင်းတမန်နေရာလို့သတ်မှတ်ထားကြပါတယ်ဒါပေမဲ့စီချီရဲ့အတိတ်ကဒီထက်ပိုပြီးကြောက်စရာကောင်းနေပါတယ်စီချီဟာငငယ်ကလေးကမိသားစုမရှိဘဲလမ်းဘေးမှာကြီးပြင်းခဲ့ရသူဖြစ်ပြီးမူအိမ်တော်ကသူ့ကိုခေါ်ယူမွေးစားခဲ့ပေမဲ့တခြားကလေးတွေရဲ့နှိပ်စက်မှုကိုခါးစီးခံခဲ့ရပါတယ်သူတို့ကသူ့ကိုလူလိုမဆက်ဆံပဲတရိษံတကောင်လိုနှိပ်စက်ခဲ့ကြတာပါကလေးတွေကသူ့ကိုမိစ္ဆာလို့ခေါ်ပြီးသူ့လေပင်ကအဆောင်ကိုအတင်းဖြုတ်ဖို့ကြိုးစားခဲ့ကြပါတယ်ဒါကိုမဖြုတ်နဲ့လို့သူဘလောက်ပဲတားတာသူတို့ကနားမထောင်ပဲအဆောင်ကိုဖျက်ဆီးလိုက်တဲ့အခါမှာတော့သူ့ကိုယ်ထဲကငုတ်ရှိုးနေတဲ့မိစ္ဆာဆွမ်းအားတွေနိုးထလာခဲ့ပါတော့တယ်ပြင်းထန်တဲ့မီးတောက်တွေနဲ့တူဇီချီဟာလူသက်ဆက်ရုပ်တရုပ်လိုဖြစ်သွားပြီးသူ့ကိုနှိပ်စက်ခဲ့သူတွေကိုအပြတ်သက်ချေမှုန်းလိုက်ပါတယ်အခုတော့ဒီရုပ်ဝက်ချက်ကသူတို့ရှေ့ဆက်မဲ့ခရီးလမ်းမှာဘလို့အန်ရယ်တွေတဲဆောင်လာဦးမလဲဆိုတာရင်ခုန်စွာနဲ့စောင့်ကြည့်ရတော့မှာပါအရာအလုံးကအတိတ်ကနာကျင်စရာတွေနဲ့စတင်ခဲ့တာပါစပင်ဖြူဖြူနဲ့ကောင်မလေးတစ်ယောက်ကိုသူ့ရဲ့အမဖြစ်သူကမိစ္ဆာလို့ဆွဆွဲပြီးအဆက်အသွယ်ဖျက်တောက်လိုက်တဲ့အခါမှာတော့နှလုံးသားတစ်ခုလုံးကြေကွဲသွားခဲ့ရပါတယ်ဒီလိုမျိုးတစ္ဆာဖောက်ခံရမှုကပဲအခုလက်ရှိကြုံတွေ့နေရတဲ့ချိန်စာတွေရဲ့အစပြုခြင်းဖြစ်နိုင်မလားမြောင်မြောင်ကတော့ဇီချီကိုလက်လွတ်ဖို့လုံးဝအစီအစဉ်မရှိပါဘူးဇီချီမြန်မြန်တတိထားပါဦးအဲ့ဒီရေလုံးထဲကိုမသွားပါနဲ့လို့အော်ဟစ်ပြီးသူ့ကိုဆွဲခေါ်နေပေမဲ့ဇီချီကတော့မှော်တက်တစ်ခုရဲ့လွှမ်းမိုးမှုကိုခံနေရတယ်လို့မျိုးဖြစ်နေပါတယ်ဘေးနားကလူတွေကတားနေပေမဲ့လည်းမြောင်မြောင်ကတော့သူ့အသက်ကိုယ်တော်ဂရုမစိုက်ပဲကဲတင်ဖို့ကြိုးစားနေခဲ့တာပါနောက်ဆုံးမှာတော့ဇီချီသတိပြန်ရလာပြီးမြောင်မြောင်ကိုရင်ခွင်ထဲမှာပွေ့ပိုက်ထားလိုက်ပါတယ်မင်းကတော့တကယ်ကိုဦးကြောင်ကြောင်နိုင်တာပဲကိုအရင်ဂရုစိုက်ပါလားလို့စူပူနေပေမဲ့သူ့ရဲ့မျက်လုံးတွေထဲမှာတော့မြောင်မြောင်ပေါ်ထားတဲ့မြစ်တာတွေအပြည့်ပါပဲသူတို့နှစ်ယောက်ရဲ့ကြားမှာရှိနေတဲ့တင်းမာမှုတွေကနေတဆင့်နှက်ဆိုင်တဲ့တန်ရောစင်ကိုမြင်တွေ့လိုက်ရပါတယ်ဒါပေမဲ့အချိန်ကြာကြီးပျော်နေလို့မရသေးပါဘူးသူတို့တငယ်ချင်းတွေဖြစ်တဲ့အမကြီးတို့အဖွဲ့လည်းဒီလိုမျိုးရေမိတ်စာရဲ့တင်စားမိပြီးရေလုံးတွေထဲမှာပိတ်မိနေတယ်ဆိုတာကိုသိလိုက်ရပါတယ်ဒီတော့အုပ်တစ်ခုလုံးကရေငွေ့တွေနဲ့ပြည့်နေပြီးမိစ္ဆာရဲ့စွမ်းအားတွေကလည်းအရင်ကထက်ပိုပြီးအစွမ်းထက်နေတာကြောင့်သူတို့ဘယ်လိုဆက်လုပ်ကြမလဲဆိုတာရင်ခုန်စရာပါပဲ
အဲ့ဒီအချိန်မှာပဲမျက်ပင်လေးလိုမျိုးထူးဆန်းတဲ့တတဝါလေးတစ်ကောင်ကသူတို့ကိုကူညီဖို့ပေါ်လာပါတယ်မြူတွေအရန်ထူထပ်နေတဲ့ဒီနေရာမှာသူတို့တငယ်ချင်းတွေကိုအချိန်မီရှာတွေ့နိုင်ပါမလားသူတို့ရဲ့ခီးလန်းကတော့အခုမှအစပဲရှိပါသေးတယ်ဒီလိုမိုင်းမှောင်တောနက်ကြီးထဲမှာလမ်းပြောင်းနေတဲ့သူတို့တွေအတွက်အကူအညီဖြစ်စေမဲ့ကောင်လေးတစ်ယောက်ကိုသူကိုယ်တိုင်ဓာတ်နဲ့ထိုးချလိုက်မယ်လို့ဘသူကများထင်ထားမိမှလဲကောင်မလေးယောက်နဲ့ကောင်လေးလူပူရီတို့ဟာမော်ဆန်နဲ့တောအုပ်ထဲမှာလမ်းပြောင်းနေကြတာပါသူတို့နဲ့အတူဆွဆိုတဲ့တင်းငယ်တဲ့တတဝါလေးတစ်ကောင်လည်းပါလာခဲ့ပြီးလူပူရီကိုကြောက်နေခဲ့တယ်လူပူရီကကြမ်းတမ်းပြီးစကားပြောရင်လည်းပြင်းထန်တယ်လို့ရောင်ကိုဆွကတိုးတိုးလေးပြောပြနေတော့လူပူရီကအကုန်ကြားသွားခဲ့တယ်ရောင်ကဆွကိုလိုက်မလာဘူးပြောပေမဲ့ဆွကအဖော်တွေကိုရှာတွေ့အောင်ကူညီပေးနိုင်တယ်လို့ပြောပြီးအတူလိုက်ပါခွင့်တောင်းခဲ့တယ်လူပူရီကတော့သူ့ကိုဝါမြစ်လို့ခေါ်ပြီးလစ်လူရှုခဲ့တယ်ဒါပေမဲ့ဆွကဒီတောင်ကြားထဲမှာသူ့လိုမျိုးတတဝါတွေအများကြီးရှိတာခံစားမိကြောင်းသူတို့နဲ့ဆက်သွယ်နိုင်ကြောင်းပြောပြတော့မှရောင်ကခွင့်ပြုလိုက်တယ်ဆွလည်းမော်ဆွမ်းအားတွေထုတ်သုံးပြီးအဖော်တွေကိုစတင်ရှာဖွေပါတော့တယ်အဲ့ဒီအချိန်မှာပဲအဖြူရောင်ဝစ်စုံနဲ့လူပူရီဟာမြူကိုထူထပ်တဲ့တောအုပ်ထဲမှာရှောက်လာရင်းနတ်ဆိုးမြူကိုတွေကလူတွေရဲ့ဆွဲလန်းမှုတွေကိုလှုပ်ဆော်ပြီးအတွင်းစိတ်နတ်ဆိုးတွေကိုထွက်ပေါ်လာစေတယ်လို့သတိပြုမိခဲ့တယ်နတ်ဆိုးရဲ့အတန်ကထွက်ပေါ်လာပြီးမင်းရဲ့အဖော်ရောင်ဟာသူ့ရဲ့အတွင်းစိတ်နတ်ဆိုးကြောင့်ဒုက္ခရောက်နေပြီးသူ့ရဲ့ဆွဲလန်းမှုတွေကိုငါစားသုံးပြီးငါရဲ့အစာဟာရဖြစ်သွားပြီးလူပူရီမင်းကလိန်လေသူပဲမင်းငါတို့အားလုံးကိုလိန်ခဲ့တာပဲလို့ဆွဆွဲနေခဲ့တယ်မင်းရဲ့အတွင်းစိတ်နတ်ဆိုးကတခြားဘသူထက်မဆိုပိုပြီးလေးလံနေတယ်လို့နတ်ဆိုးအတန်ကပြောနေတော့မှပဲရောင်ဟာဓာတ်တစ်ချောင်းကိုကင်ပြီးလူပူရီရဲ့နောက်ကျောကိုချိန်ရွယ်လိုက်တယ်လူပူရီလက်ကြည့်လိုက်တဲ့အခါရောင်ကသူ့ကိုဓာတ်နဲ့ထိုးချလိုက်ပါတော့တယ်ဒီလိုနဲ့လူပူရီလဲကျပြီးသတိလစ်သွားခဲ့တယ်ဒီဘက်မှာတော့ဆွလေးဟာသူ့ရဲ့မော်ဆွမ်းအားတွေကုန်ခန်းပြီးသတိလစ်မေ့မျောသွားတာကြောင့်ရောင်ကဖတ်ပြီးနှစ်သိမ့်ပေးနေခဲ့တယ်လူပူရီကတော့လူတွေနဲ့နတ်ဆိုးတွေရဲ့ကြွားချချက်ကိုရှင်းပြရင်းဆွလေးလိုရိုးသားတဲ့နတ်ဆိုးလေးကိုမော်ဆွမ်းအားတွေအကုန်ထုတ်သုံးခိုင်းတာမှားတယ်လို့ရောင်ကိုပြောခဲ့တယ်ဒါပေမဲ့ရောင်ကတော့ဆွလေးကိုခေါင်းမှာပန်ထားတဲ့ဝါမြစ်လေးကိုဖြုတ်ပြီးသူ့ဆက်ပင်မှာထိုးလိုက်ရင်းဘလို့နီးနဲ့မဆိုဆွကိုအတူတူခေါ်သွားမယ်လို့ဆုံးဖြတ်လိုက်တယ်အဲ့ဒီနောက်လူပူရီကမြောက်ဘက်ကိုတက်သွားရင်လမ်းပြန်တွေ့မယ်လို့ပြောပေမဲ့ရောင်ကမြူခိုးတွေထူထပ်နေပြီးဘာမှတ်သားမှမရှိတဲ့အတွက်မြောက်ဘက်ကိုဘလို့ရှာရမှန်းမသိဘူးလို့ပြန်ပြောလိုက်တော့လူပူရီလည်းစိတ်ပြက်လက်ပြက်ဖြစ်သွားပါတော့တယ်